အားလုံးပဲမင်္ဂလာပါ။အာဒီနေ့ဗီဒီယိုဖိုင်မှာတော့ကျမရဲ့ဒီ Binance ရဲ့ပေါ့နော် B2B မှာ trade တဲ့ဗီဒီယိုဖိုင်ကိုကြည့်ပြီးတော့မေးမြန်းလာတဲ့ဘေးကွနေတဲ့အားတစ်ခုဖြစ်တယ်ပေါ့နော်။ဒီ Binance B2B မှာ trade ဖို့အတွက်ဒီ payment method ကိုဘယ်လိုထည့်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။အာဗီဒီယိုဖိုင်ကိုကြည့်ပြီးတော့ပေါ့နော်ဒီဆက်ပြီးတော့ trade ချင်တဲ့သူတွေကျမဆက်သွယ်လာတဲ့သူတွေရှိရတယ်။ဒါပေမဲ့ payment method ကိုကျမဘယ်လိုထည့်လဲပေါ့နော် payment method ထည့်တာကိုမပြောပြသွားဘူး။အဲ့ဒါလေးရောဗီဒီယိုဖိုင်လုတ်ပြီးတော့တင်ပေးပါအောင်ဆိုပြီးတော့ပြောလာတာဖြစ်လို့ဒီ payment method ထည့်နေကြအောင်ပေါ့နော်ဗီဒီယိုဖိုင်လေးလုတ်ဖြစ်တာဖြစ်ပါတယ်။ဒီ payment method ထည့်ဖို့အကြောင်းမပြောခင်ပါဘောเนาะအလုံးနဲ့မျှဝေပေးခြင်းနဲ့ဒီသတင်းကောင်းလေးတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်မဘောเนาะဒီ Binance နဲ့ပတ်သက်တဲ့ video file လေးတွေတင်ပေးတယ်ပြီးရခါကြလို့ရှင်ဒီ crypto ဘောเนาะဘယ်လို trade လုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးပြောပြဖြစ်တာနဲ့ပတ်သက်ပြီးတော့ဒီ Binance ဘက်ကနေဘောเนาะဒီ affiliate ဒီ Binance program မှာဒီ affiliate ရှောက်ဖို့အတွက်ကမ်းလှမ်းလာရှိရဲ့အခုကြလို့ရှင်ကျွန်မဒီ affiliate program ကိုရှောက်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မချပေး link ကနေဆိုလို့ရှင်အခုကဘောเนาะတယောက်ကို 20% ထိအများဆုံးရမှာဖြစ်ပါတယ်အဲ့ကြောင့်မလို့ဒီ Binance account ကိုမဖွင့်ထားရသေးတဲ့သူတွေပေါ့နော်ဒီ Binance account ဖွင့်ကျင်နေပြီးရခါကြလို့ရှိရင်ပေါ့နော်ဒီ exchange ပြီးရခါကြလို့ရှိရင်ဒီ exchange ရဲ့ service fees တွေကနေမှာပေါ့နော် 20% ကို discount ပြန်ပြီးလိုချင်နေဆိုလို့ရှိရင်အခု video ဖိုင်မှာချပေးထားတဲ့ link ကိုနှိပ်ပြီးတော့ Binance account ကိုဖွင့်လို့ရပါတယ်ကျမကဒီ affiliate program ကိုပေါ့နော်ရှောက်လို့ရသွားတယ်ဆိုတာကလည်းကျမရဲ့ဒီ video file လေးတွေကို update နေကြတဲ့သူတွေအားလုံးကြောင့်လို့ပဲထင်ပါတယ်။ရှေ့လျှောက်ဒီ Binance နဲ့ပတ်သက်တဲ့ပေါ့နော်အားလုံးတက်လည်းအကျိုးရှိမဲ့အကြောင်းအရာလေးကိုလည်းများများပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ video file လေးတွေကိုလည်း update ပါအောင်လို့ပြီးရခါကြလို့ရှိရင်ကျမရဲ့ဒီ YouTube channel ကိုလည်းဒီ subscribe လုပ်ထားလို့ရပါတယ်။အဆောလို့ရှင်ရင် Binance ရဲ့ B2B မှာ trade ဖို့အတွက်ကျမနဲ့အတူတူဒီ payment method ကို register လုပ်ကြည့်ရအောင်နော်အရင်ဆုံးဒီ Binance ရဲ့ပေါ့နော် B2B trade အတွက်ကျမတို့ဒီ payment method ထည့်ဖို့အရင်ဆုံးဒီ Binance software ကိုဖွင့်လိုက်ပါမယ်Binance software ကိုဖွင့်ပြီးသွားတဲ့အခါကျလို့ရှင်ရင်ဒီမှာတော့ဒီ B2B trading ဆိုတာရှိရဲ့ပေါ့နော်အဲ B2B trading ဆိုတာနှိပ်လိုက်ပါမယ်ကျမဒီ shift verify မှာကျက်လို့ရှင်ရင်ဒီ mall ကနေဝင်ပြီးတော့ပေါ့နော်ကျမ B2B ကိုသွားထားတာပါဒီမှာကျက်လို့ရှင်တော့ B2B trading ဆိုပြီးတော့တခါရေပေါ်ရဲပေါ့နော်အဲကြောင့်မလို့ကျမတို့ဒီ B2B trading ဆိုတာပဲနှိပ်လိုက်ပါမယ်ဒီ B2B trading ဆိုတော့နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်ဒီ MMK ဆိုတဲ့ပေါ့နော်ဒီညာဘက်ထိတ်ဆုံးရပြီးမှဒီ asset လေး30ရှိတဲ့ asset လေး30ကိုနှိပ်လိုက်ပါနှိပ်ပြီးသွားတဲ့ခါကျလို့ရှိရင်သူကဒီမှာ payment method ဆိုပြီးတော့ပေါ်ရဲပေါ့နော်အဲဆိုကျွန်မတို့ဒီ payment method ဆိုတော့နှိပ်လိုက်ပါမယ်နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်ကျွန်မကတော့အခုလက်ရှိပေါ့နော် payment method နှစ်ခုထည့်ထားပါတယ်ဒီကမ္ဘောဇာဘဏ်ရဲ့ပြီးတဲ့ခါကျလို့ရှိရင်ဒီ KBZ Pay ရဲ့ပေါ့နော်အခုကျလို့ရှိရင်ကျွန်မကနောက်ထပ်ဒီဘဏ်အကောင့်နဲ့ပြီးတဲ့ခါကျလို့ရှိရင်ဒီ KBZ Pay တစ်ခုထပ်ပြီးတော့ထည့်ပြမှာဖြစ်ပါတယ်အဲဆိုလို့ရှိရင်အောက်မှာ add a new payment method ဆိုပြီးတော့ပေါ်ရယ်ပေါ့နော်ကျွန်မတို့အဲ့ဒါလေးနှိပ်လိုက်ပါမယ်နှိပ်ပြီးတော့ခါကျလို့ရှိရင် bank account ထည့်မယ်ဆိုလို့ရှိရင်တော့ဒီမှာ bank transfer ကိုနှိပ်လိုက်လို့ရှိရင်ရပါတယ်ဒီတခြား pay ပေါ့နော် KBZ Pay တို့ CB Pay တို့ AR Pay တို့ထည့်ခြင်းနဲ့ဆိုလို့ရှိရင် all payment method ကိုနှိပ်လို့ရှိရင်ရပါတယ်ကျွန်မတို့အရင်ဆုံးဒီ bank transfer ဆိုတာကိုနှိပ်ကြည့်လိုက်မယ်နော် bank account အရင်ဆုံးချိန်ကြည့်အောင်ပါနှိပ်ပြီးသွားတဲ့ခါကျလို့ရှိရင်တော့ဒီမှာ name မှာကျလို့ရှိရင်ကျွန်မရဲ့နာမည်တခါရဲပေါ်ရယ်ပေါ့နော်ဒါကျလို့ရှိရင်ဒီ account ဖွင့်ကနေကိုကဒီ information ထည့်ထားပြီးသားပေါ့နော်အဲ information ပေါ်ရဖြစ်တဲ့အတွက်ကြောင့်မလို့ဒါတော့ပြောင်းလို့မရဘူးပြီးရခါကျလို့ရှိရင်တော့ဒီမှာ bank account number ဆိုပြီးပေါ်ရယ်ပေါ့နော်အဲ့ဒါကျလို့ရှိရင်ကိုထည့်ကျင်တဲ့ bank account number ကိုရိုက်လို့ရှိရင်ရပါတယ်ကျွန်မကတော့ဒီမှာဟို bank account ပေါ့နော် random တစ်ခုရိုက်လိုက်ပါမယ်ရိုက်ပြီးသွားတဲ့ခါကျလို့ရှိရင်တော့ဒီမှာ fan name ပေါ့နော်ကိုအသုံးပြုတဲ့ fan ရဲ့နာမည်ကိုရေးခိုင်းတာဖြစ်ပါတယ်။ဆိုရင်ကျွန်မကဒီမှာ KBZ fan ဆိုပြီးတော့ယူလိုက်ပါမယ်။ရိုက်လိုက်မယ်ပေါ့နော်။ရိုက်ပြီးသွားတဲ့ခါကျလို့ရှိရင်ဒီမှာ account opening branch ပေါ့နော်ပြီး optional ဆိုပြီးတော့ရေးထားပါတယ်။ဒီမှာကျလို့ရှိရင်တချို့နိုင်ငံတွေမှာတော့ account ဖွင့်တဲ့ fan ရဲ့ branch အထိရေးခိုင်းတာရှိရပေါ့နော်။မြန်မာနိုင်ငံမှာတော့အဲ့လောက်ကြီးဒီမလို့ပါဘူး။ဒါကြောင့်မလို့ကျွန်မကတော့မရိုက်ဘူးပေါ့နော်။ဒါပေမဲ့ဒီနေရာမှာကျွန်မဘာလို့ရိုက်မလဲဆိုတဲ့ခါကျလို့ရှိရင်ဒီ finance ရဲ့ပေါ့နော်B2B pay ကကျလို့ရှိရင်တော့ကိုယ့်ရဲ့ account မဟုတ်လဲကွာထည့်ထားလို့ရတယ်။ကျွန်မတို့ကဒီကိုရီးယားမှာနေရများတဲ့ခါကျတော့ကိုရီးယားမှာကျလို့ရှိရင်တော်တော်များများက bank account ချိတ်မယ်ဆိုရင်ကိုယ့် account မဟုတ်လို့ရှိရင်တော့ဟို bank system နဲ့ပေါ့နော်။ဥပမာ online payment system နဲ့တော့ချိတ်ထားတယ်။ဒါဒီ account ကပိုင်ရှင်မှန်တော့စစ်လို့ရတယ်။မြန်မာနိုင်ငံမှာတော့အဲ့စနစ်ကမရသေးတဲ့ခါကျတော့သူကဒီ Binance မှာလည်းစစ်လို့မရအောင်ထင်ပါတယ်။ Binance account ပိုင်ရှင်ကတော့ဒီကျမဆိုပေမဲ့ပေါ့နော်။ဒီ bank account ပိုင်ရှင်ကကျလို့ရှိရင်တခြားတယောက်ပေါ့နော်။ကျမရဲ့မိသားစုဝင်တွေက account ထည့်လို့ရှိရင်လည်းရတယ်။ကျမဒီ shift verify နဲ့မှာလည်းပြောခဲ့ပါတယ်မြန်မာနိုင်ငံ small amount ပေါ့နော်ပတ်စံအနည်းငယ်ပဲလွှဲကျင်တဲ့သူတွေဆိုလို့ရှိရင်ဒီ Binance ရဲ့ B2B Pay ကိုအသုံးပြုလို့ရတယ်ပေါ့နော်။ဘာလို့ဆိုတော့ကိုယ့်အကောင့်နဲ့ထည့်တာမဟုတ်ဘူး။ကိုယ့်မိသားစုအကောင့်နဲ့ထည့်လို့ရတယ်ပေါ့နော်။ပြီးတဲ့ခါကျလို့ရှိရင်ဒီငွေလဲခါတွေပိုင်းလည်းပေးစရာမလိုတဲ့ခါကျတော့ဒါအရင်အဆင်ပြေတာပေါ့နော်။ဥပမာ1,000-2,000လွှဲကျင်တယ်ဆိုလို့ရှိရင်လည်းဒီ Binance Pay ရဲ့ Payment Method ထဲမှာကိုလွှဲရမဲ့သူရဲ့အကောင့်ကိုထည့်ပြီးတဲ့ခါကျလို့ရှိရ
ရင်ဒီ USDT ပေါ့နော်ဒါမှမဟုတ်တခြား coin တွေရောင်းမိတဲ့ခါကျလို့ရှိရင်ပေးလို့ရပါတယ်အဲကြောင့်မလို့ကျမကျလို့ရှိရင်ဒီ coin ရောင်းတဲ့ခါမှာဖြစ်စေဝယ်တဲ့ခါမှာဖြစ်စေပေါ့နော်ဒီလက်ခံတဲ့ခါပေးတဲ့ခါမျိုးမှာကျလို့ရှိရင်တစ်ဖက်လူအတွက်လည်းအဆင်ပြေအောင်ပေါ့နော်ဒီ account opening branch option number ကျလို့ရှိရင်ကျမထည့်လိုက်တဲ့ account ရဲ့ဒီ pension နံပါတ်ကျမရေးပေးမှာဖြစ်ပါတယ်ဒီ option number ကျလို့ရှိရင်သူအဲ့လိုနာမည်လေးထည့်ပေးလိုက်တဲ့ခါကျလို့ရှိရင်တစ်ဖက်လူအတွက်လည်းဒါအဆင်ပြေရပါနော်အကြမ်းမလို့ကျမကဒီမှာကြက်လို့ရှိရင်ဒီ account ပိုင်ရှင်နာမည်ကိုကျမရိုက်လိုက်မယ်ပေါ့နော်။ဟိုကျမပြောချင်တာကြက်လို့ရှိရင်ဒီကို account ထည့်တဲ့ခါမျိုးမှာကြက်လို့ရှိရင်ကိုမိသားစုရဲ့ account ဆိုလို့ရှိရင်ကိုမိသားစုတွေကဒီ account ပိုင်ရှင်နာမည်ကိုဒီ option ဒီ account opening branch ဆိုတဲ့နေရာမှာရေးပေးဖို့ပေါ့နော်။ရိုက်ပြီးသွားတဲ့အခါကြက်လို့ရှိရင်ဒီမှာတော့ confirm ဆိုပြီးလို့ရှိရင်ကျမ confirm နှိပ်လိုက်မယ်နော်။နိုင်ပြီးရခါကြလို့ရှင်တို့ဒီမှာ verification လုပ်ခိုင်းပါတယ်ကိုအကောင့်ဖွင့်တဲ့ချိန်မှာထည့်ခဲ့တဲ့ဖုန်းနံပါတ်ကိုတည်း verify လုပ်ခိုင်းတာပေါ့နော်ဒီမှာကြလို့ရှင် send code ဆိုရှိပါတယ်ကျွန်မ send code ကိုနှိပ်လိုက်မယ်နော်နှိပ်ပြီးသွားတဲ့ခါကြလို့ရှင်ဒါဖုန်းထဲကိုခဏန်း6လုံးရောက်လာမှာဖြစ်ပါတယ်ခဏန်း6လုံးရောက်လာပြီပေါ့နော်အဲ့ခဏန်း6လုံးကိုကျွန်မရိုက်လိုက်ပါမယ်ရိုက်ပြီးသွားတဲ့ခါကြလို့ရှင် submit ကိုနှိပ်လိုက်ပါနှိပ်လိုက်တဲ့နေ့တစ်ပိုင်းနဲ့ဒီမှာကြည့်မယ်ဆိုလို့ရှင်notify လေးတက်လာတယ်ပေါ့နော်ဒီ P2P ထဲမှာကျမဒီ payment method ကိုအတိထည့်လိုက်တယ်ပေါ့ဒီမှာကြည့်မယ်ဆိုလို့ရှင်လေကျမထည့်လိုက်တဲ့ဒီမှာ KVZ ban ပြီးရခါကျလို့ရှင် AA မြင့်ဆိုပြီးတော့ပေါ့နော်ကျမထည့်လိုက်တဲ့ account ကဒီမှာ auto pull up auto pull up ပြီပေါ့နော် account ထည့်ရတာအရင်ကိုလွယ်ပါတယ်နော်ဒါကတော့ဒါ ban account ထည့်တဲ့နေပေါ့နော်နောက်တစ်ခါကျလို့ရှင်ကျမဒီ KVZ pay ထည့်တဲ့နေကိုပြပါမယ်တခြား pay ထည့်ခြင်းနဲ့ဆိုလို့ရှင်လေအခုဒီ pay ထည့်တဲ့နေတိုင်းပဲထည့်သွားလို့ရှင်ရတယ်နော်ဒီ KVZ pay ကိုထည့်ပြမှာဖြစ်တဲ့ကြောင့်မလို့ add and new payment method ကိုထပ်ပြီးတော့နှိပ်လိုက်မယ်နော်နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်pay ကိုထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ bank transfer မနှိပ်ဖ ೇನೆ ကျမတို့ကဒီ all payment method ဆိုတော့နှိပ်ပါမယ်နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်တော်ဒီ payment method တွေကအများကြီးရှိတယ်ဒီနိုင်ငံပေါင်းစုံအောင်စားတွေပေါ့နော်အဲ့ဆိုတဲ့ခါကျလို့ရှိရင် KVZ pay ကိုရှာနေကြနေမယ်အဲ့ဆိုဒီအပေါ်မှာကျမ KVZ pay ဆိုပြီးရိုက်လိုက်မယ်ဒါဆိုရင်ဒီမှာ KVZ pay ဆိုပြီးပေါ်လာတယ်ပေါ့နော်ကျမအဲ့လေးရွေးလိုက်မယ်ရွေးပြီးသွားတဲ့ခါကျလို့ရှိရင်စောစောလိုမျိုးပဲဒီ full name မှာကျလို့ရှိရင်ကျမရဲ့နာမည်ပေါ်တယ်ပေါ့နော်ဘာလို့ဆိုတော့ Binance account ရဲ့ပိုင်ရှင်ကျမဆိုတဲ့ခါကျတော့ပေါ့နော်ပြီးရခါကျလို့ရှိရင် KVZ pay ဒီဖုန်းနံပါတ်နဲ့လွှဲရဖြစ်တဲ့ကြောင့်မလို့သူဒီဖုန်းနံပါတ်ကိုတောင်းပါတယ်ကျမဖုန်းနံပါတ်တစ်ခုထည့်လိုက်မယ်ပေါ့နော်ထည့်ပြီးသွားတဲ့ခါကျလို့ရှိရင်တော့ဒီမှာ account number ဆိုရှိရပေါ့နော်ဒါကကျလို့ရှိရင်တော့ bank account number ကိုထည့်ခိုင်းတာ option ဖြစ်တဲ့ကြောင့်မလို့ထည့်ရင်လည်းရတယ်မထည့်ရင်လည်းရတယ်ပေါ့နော်ကျမကတော့မထည့်တော့ဘာလို့ဆိုတော့ KVZ pay ဖြစ်တဲ့ကြောင့်မလို့ bank account မသူဘူးပေါ့နော်ပြီးရခါကျလို့ရှိရင်ဒီမှာ note ဆိုပြီးတော့ရှိပါတယ်အဲ note ကကျလို့ရှိရင်လည်းဒါမှတ်ချက်ပုံစံမျိုးပေါ့နော်ကိုရဲ့ကိုပိုင် KVZ pay ဆိုလို့ရှိရင်တော့ကျမတော့ဘာမှရှိမှာမဟုတ်ဘူးဒါပေမဲ့ဒီ KVZ pay ကလည်းကျမမိသားစုတွေကဒီကျမမိသားစုဝင်တယောက်ကဖွင့်ထားတဲ့ဒီ KVZ pay ပေါ့နော်အဲ့ဒါဆိုရဲခါကြလို့ရှိရင်ပတ်စံလွှဲလာတဲ့သူအတွက်လည်းအဆင်ပြေအောင်ပေါ့နော်ကျမကဒီ KVZ pay ရဲ့ပိုင်ရှင်နာမည်ကိုရေးမှဖြစ်ပါတယ်။ကျမမိသားစုတွေကကျမညီမလေးဥစ္စာဆိုရဲခါကြလို့ရှိရင်သူ့ရဲ့နာမည်ကိုရေးလိုက်မယ်ပေါ့နော်။ရေးပြီးသွားတဲ့ခါကြလို့ရှိရင်စောစောလိုမျိုးပဲ confirm နှိပ်လိုက်ပါမယ်။နှိပ်ပြီးသွားတဲ့ခါကြလို့ရှိရင်သူကဒီမှာ verification ထပ်ပြီးတော့လုတ်ခိုင်းပါတယ်ကျမတို့ send code ဆိုတော့နှိပ်လိုက်ပါ။မဆိုင်ဖုန်းနံပါတ်ထဲကိုခဏ6လုံးရောက်လာပါပြီနော်။အဲ့ဒီခဏ6လုံးနှိပ်လိုက်မယ်။နှိပ်ပြီးသွားတဲ့ခါကြလို့ရှိရင် submit ကိုနှိပ်လိုက်ပါ။နေလိုက်တဲ့ခါကျလို့ရှိရင်ဒီမှာအပေါ်ဆုံးမှာပေါ့နော်ဘာလို့အစ်တစ်အစ်တစ်ထည့်လိုက်တဲ့ဥစ္စာတွေကတော့အပေါ်ဆုံးမှာပေါ်တယ်။ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျမပေါ့နော်ပြီးတဲ့ခါကျလို့ရှိရင် KVZ pay နောက်တစ်ခုထပ်ပြီးတော့ထည့်ထားတယ်ပေါ့နော်။payment method ထည့်ရတာအရင်ကလည်းကိုယ်လည်းဆိုတာတွေ့ရမှာဖြစ်ပါတယ်။ကိုကပေါ့နော်ဒီ P2P နဲ့ trade ပြီးရောတရားရောက်ကိုဒီမြန်မာငွေပေးစရာရှိတယ်ဆိုလို့ရှိရင်ဒီမှာ payment method ကိုပေါ့နော်ကိုကအစ်တစ်ထည့်ပြီးတဲ့ခါကျလို့ရှိရင် coin ရောင်းပြီးတော့ပေးလို့ရပါတယ်။ service charge ဆိုတာတဲ့ပေါ့နော်။ငွေလဲကလုံးဝပေးစရာမလိုတဲ့ခါကျတော့ဒါအရင်ကိုအဆင်ပြေပါတယ်။ကျမကိုယ်တိုင်လည်းသုံးကြည့်ပြီးတော့ပေါ့နော်။အရင်ကနေသဘောတူကြနေရပါတော့အရင်ကကြက်လို့ရှင်ရင်ကိုကဒီကိုရီးယားမှာနေရဆိုတဲ့ခါကြပါတော့ဟဲ့ဘန်ကောင်ကကိုကောက်မှုတ်တဲ့ခါကြတော့ချိတ်လို့ရပါမလားပြီးခါကြ KVZ ပေးရဟိုကျမဖွင့်ထားမရှိဘူးပေါ့နော်ဘာလို့ကိုရီးယားမှာရောက်နေကြပြီဆိုတဲ့ခါကြတော့တုံးလဲမတုံးမြင်တဲ့ခါကြတော့အဆင်ပြေပါမလားပေါ့ဒါပေမဲ့လေ trade ကြည့်မယ်ပေါ့နော်အဲ့နဲ့အရင်ညီမလေးရေပေါ့နော် KVZ ပေးကိုကျမထည့်လိုက်တယ်ထည့်လိုက်တဲ့ခါကြတော့တကယ်လေအဆင်ပြေပါတယ်ပြီးရခါကြလို့ရှင်ရင်ဟိုကျမဒီ trade လုပ်တဲ့ချိန်မှာသတိထားမိတာကတစ်ဖက်လူကလည်းပေါ့နော်ဒီကျမရောင်းလိုက်တဲ့ USDT ကိုဝယ်တယ်ဆိုပေမဲ့သူတို့လွှဲလာတာလေဒီ account ပိုင်ရှင်ကသူအကောင့်နဲ့လွှဲလာတာမဟုတ်ဘူး။သူကလည်းတခြား KB တခြားဒီ KB ရဲ့အကောင့်နဲ့လွှဲလာတာပေါ့နော်။အဲ့ဆက်ခါကျတော့ဟိုကျွန်မခန်းစားမိလိုက်တာ။အော်မြန်မာနိုင်ငံမှာကြက်လို့ရှိရင်အခုချိန်ထိအကောင့်နဲ့ပေါ့နော်နာမည်နဲ့ confirm လုပ်လို့မရသေးတဲ့အခါကျတော့ကိုယ့်အတွက်အဆင်ပြေမဲ့ပေးပြီးတဲ့ခါကျလို့ရှိရင် bank account ထည့်လို့ရမယ်ပေါ့နော်။ထပ်ပြီးတော့ပြောရဲဆိုရင်လည်းပေါ့နော်ဒီ Binance ရဲ့ P2P trade ကကြလို့ရှင်ရင်ကိုယ့်ရဲ့မိသားစုမျိုးဖြစ်တာမဟုတ်လို့ရှင်ပေါ့နော်ကိုယ့်ရဲ့တငယ်ချင်းတွေထဲမှာတယောက်ယောက်ကိုကဒီပတ်စံအနည်းငယ်ပေါ့နော်ဒီ small amount ကိုလွှဲပေးမှုရှိတယ်ဆိုလို့ရှင်ရင်ဒီ USDT ပေါ့နော်ဒီမြန်မာမှာအယောင်တက်ဆုံးကကြ USDT ဆိုတဲ့အခါကျ USDT ကိုဝယ်ပြီးရောကိုကဒီအဆင်ပြေပြေနဲ့လွှဲပေးလို့ရပါတယ်ပြီးရခါကျလို့ရှင်ရင်ဒီ service charge ပေါ့နော်ငွေလဲတဲ့ခါမှကြလို့ရှင်ကျမတို့ဒီအနည်းဆုံးတသိန်းလွှဲရတယ်ပေါ့နော်ပြီးရခါကျလို့ရှင်လွှဲလိုက်တယ်ဆိုလို့ရှင်ဘယ်ချိန်ရောက်မလဲကျမတို့စောင့်ဝါသေးတယ်ပေါ့နော်ဒီ P2P trade ကကြလို့ရှင်ဒီ15မိနစ်
อตัวมาตัวอากงลงยาวเว็บพี่เดอากงเลี้ยงเนี่ยสูรุ่งเช่นเลี้ยงเช่นเลี้ยงลูกยามีปนอ่ะอาจารย์มูลปนอ่ะจะมาที่ B2B เนี่ยเป็นตัวบริโภคบีเอ็นอ่ะไปมาจะลูกเช่นจะมาสิมาที่ USDT ปนอ่ะเวทุเรียนยาไหลที่จะเกลี้ยปนอ่ะจะมาเซ็นบีเอ็นเลี้ยงลูกบีนี่ไปไปลูกเลยสอที่มีมาในงานอุปสรรคลูกยาไหลเซ็นบีลูกจะมาเลยต้องจีเลยค่ะจะรัดตัวลูกทบจ่าเลยปนอ่ะจะมาฟิวฟังจีวีโรเลยจะชวนที่เป็นแม่มาตั้งเทราลินเนี่ยเป็นตัวบริโภคเต็มไปบางสูรุ่งจะมาที่ฟิวฟังลูกเต็มไปพิจารณาไปอ่ะวิดีโอไฟล์เล็กๆเลยชิดได้สุดเลยก็จะรอดีไฟล์นั้นที่วิดีโอบีมาบีมามาแต่เทรนนิวจะมาเล่าในแบบส่งต่อไปบ้างไหมจะมาเยอะคือวิดีโอไฟล์เอามาไฟล์นั้นอากาศมันพูดยาดีเลยดูเลยปอนะดีไฟล์นั้นอากาศพูดจริงเลยสุดเลยยี่ดีเอชเอ็นเอปอนะสามีชาร์จเสียใน 20% discount ยามเมลลิ่งอุจมาเทปีท้าวไปเลยดีไฟล์นั้นเอชเอ็นเอปอนะกูเลยเชื่อมีต้องอยู่ในสุดเลยยี่ดี 20% discount ยาเลอุสากาตาเนเน่โนโนมฮอบุปอนะจะมาเลยอากาศพื้นน้องอ่ะที่ 10% discount ยาเลยอากาศพื้นทารามาจะมาตัวรียาเลยปนเนาะขอจะลูกชิ้นแต่ 20% discount ยาเลยลิงก์พี่เด็ดด้วยจามูลูอาลงด้วยจูชิมาวะที่วิดีโอไฟล์มาเชียร์ลิงก์อู้ในวิเคราะห์จะลูกชิ้นอากาศพื้นลูกยาไปจะมาเลยที่ YouTube channel มาจะลูกชิ้นที่ Finance เป็นประเทศอาลงด้วยเลยจูชิเมจามาเลยอู้จูซาบิโอเต็มพี่ต้องมาพี่เด็ดด้วยจามูลูที่ channel เลย subscribe ลูกพี่ทารุยาไปอาคุเต็มพี่เลยที่วิดีโอไฟล์ลียาเลยอาลงด้วยจูชิเมลูกพี่เลยมาเลยอาลงเจ้าตัวเต็มมาเลย